ชี้ยืนอยู่ก็ฉะนั้นเจอชี้ยืนอยู่ก็ทีนี้มุมกองมันจะเลยกูเปียตุจุริเมียนี่บ่โอเคตุจุริเมียนี่น่ะตําแหน่งขึ้นแล้วยอกปูยาละเว้ยโอเคเสียตัวกูคันจาณีเลยตัวจําบ่รู้เนาะเออแล้วตุจุทิ้งทิ้งหมู่กองหมู่อ่ะดียอกกะกอยีมาจนอคยาจาไปโอเคชี้จุตุจุชี้ได้อยู่ดีด้วยเนาะชี้จุตุจุยอกชี้ได้อยู่ด้วยก็ดียอกไม่ยายีอ่ะชี้จุตุจุกองยีอ่ะแหละอคยาဖြစ်တယ်เออชี้จุตุจุกองจนทิ้งมาဖြစ်ไปเลยโอเคแล้วชี้จุตุจุยอกผิดไปส่วนดียอกผิดไปส่วนแล้วเตเปียงน้องมาปูมาเนี่ยเออชี้จุตุจุยอกชี้ได้อยู่มาเนี่ยตุจุตักกูชี้ได้ชี้ได้ในไอ้ทิ้งท้าผู้ว่าจนเราอยังอลุยังยีจีไปเลยเนาะအဲ့တော့မနေ့ကိုအိယာထရင်ကျွန်တော်က80နဲ့130ကြာသူ့ကြိုတက်တုံးရှိရမယ်စပြီးရင်ကျွန်တော်နှစ်နိုင်တော့မယ်180မကျော်အောင်300တကဖောက်တဲ့သူ့ကြိုနော် HP ဝစီ900ခိုင်နှုန်းနဲ့မကျော်အောင်ဆိုတာကဒီစီးကြိုသူ့ကြိုကရှိတဲ့လူတွေမှာအခုချိန်ကာလမှာပိုးပြီးတော့ရေးကြီးလာပါတယ်အဲအဲ့တော့စီးကြိုမှာရှိတဲ့ကောင်းတယ်မကောင်းဘူးပြောလို့ဒီလောက်မှရှိရမယ်ကျွန်တော်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်တွေ့နေတဲ့တွေ့ချင်ကစီးကြိုသူ့ကြိုကရှိတဲ့လူကဒီယောဂခံနေအောင်လို့ဆိုပြီးတော့အားရှိအောင်လို့ဆိုပြီးတော့ဒါကလည်းအားပြည့်စာလို့ကျွန်တော်တို့နှုတ်မုံတို့တွေစားနေတဲ့ကိစ္စတွေပေါ့။တော့စားနေတဲ့ကိစ္စကျွန်တော်တို့လည်းလုံးဝမှားတယ်လို့ယူဆပါတယ်။နော်စီဂျူနှုတ်မုံဆိုတဲ့နှုတ်မုံတွေဒီတကယ်တကယ်တော့သူဂျူတက်တဲ့ဟာဒီဒီပဲကျွန်တော်တွေ့တာ။ဟုတ်ကဲ့ပါဆရာ။နော်ကျွန်တော်တို့နာမည်ကျွန်တော်ထုတ်မပြောချင်တော့ညာလေစီဂျူနှုတ်မုံဆိုတဲ့နှုတ်မုံတွေစားပြီးတော့ဒုက္ခရောက်တဲ့သူတွေကျွန်တော်ရှိမှာတပုံကြီးပဲဆရာဝန်ကြီးကိုယ်တိုင်ကလည်းစီဂျူနှုတ်မုံလို့ပြောလိုက်တဲ့အခါကျတော့ဖဲရဝင်မတီဝဲနဲ့ညွန်ကြားနေတယ်။ညွန်ကြားခါမှာသူဂျူကျွန်တော်ချီလာခြင်းမှာ250 300ကျော်နဲ့လာလာဒီဒီပဲဖြစ်နေတယ်အဲ့တော့ကျွန်တော်ပြောချင်တာတော့ချီချူတူချူကောင်းမှုဒီအခရာကြတယ်အဲ့ဒါအတွက်ကိုကျွန်တော်အခြေပြုမရှိသောအချွတ်ရပါသောအစားအစာများမစားဖို့ကျွန်တော်လည်းကြံ့ညင်ပေးတယ်အဲ့ဒါချီချူနှုတ်မှုဆိုတဲ့ဟာဒီလည်းကျွန်တော်လည်းမစားဖို့ကြံ့ညင်ပေးတယ်နောက်တစ်ခုရှိသေးတယ်အုံစင်းကြီးပေါ့အုံစင်းကြီးအုံစင်းကြီးတွေတောက်တယ်ပေါ့အုံစင်းကြီးတွေတောက်ပြီးတော့ကျွန်တော်တူချူတွေတက်နေတာပေါ့အုံစင်းကြီးတောက်လို့ရှိရင်ရင်းနှုန်းကတော့ဆင်းတူကိုပေါ့ကာကွယ်ဘလူးမလည်းကာကွယ်လို့မပြောဘူးနောက်တကယ်တော့အစားအသောက်မစားနိုင်တဲ့အချိန်မှာနော်အုံစင်းကြီးတောက်လို့ရှိရင်တော့အဟာရတက်လည်းရမယ်ပိုတက်ဆီယမ်တက်လည်းရမယ်လို့ဆိုပြီးတော့နိုင်ငံတကာတွေကအဲ့လိုပြောတာဒါပေမဲ့ကျွန်တော်ရှိမှကျတော့အုံစင်းရင်တောင်းရင်စင်ကြိုးကာကွယ်တယ်ဆိုပြီးတော့ရှောက်ပြောတော့အုံစင်းတွေတောက်ပြီးစီးရုံမှတွေကအုံစင်းတွေတောက်ပြီးတော့ဒါကျွန်တော်ကြည်လာတဲ့သူတွေက300ကျော်နေတယ်နောက်တစ်ခုရှိသေးတယ်ကျွန်တော်တို့အာနေလူအာနုံလူဆိုပြီးတော့ဒါစားဒုတ်တွေပေါ့နော်ရိုက်ရဲဒီတို့ကျွန်တော်တို့ကျန်တဲ့ဒီစုံဒါစားဒုတ်တို့တိုက်တောက်ပြီးကျွန်တော်ကြည်လာတယ်လာတဲ့ခါကျတော့နောက်ဆုံးသူတွေတက်နေတာကြီးပဲဟုတ်ကဲ့ပါဆရာအဲ့တော့ဒါတွေကဝင်သွားရင်တော့ကျွန်တော်ဝင်သွားတာအတွက်ကိုပြင်ပြီးတော့ဖြည့်ဖို့အတွက်ကျွန်တော်တောက်တာဖြစ်တယ်ဒါပေမဲ့အာနေလူအားရှိအောင်လို့ဆိုပြီးတော့ဒါတွေတောက်တာနဲ့တော့ဘာမှမဆိုင်ဘူးကျွန်တော်တို့အဲ့ထက်မှာဘူဘူစတက်တွေပါတယ်သူတွေတက်တွေတက်တယ်အဲ့တော့အချိန်မီမရှိတော့နော်စကားများကိုမယုံပါနဲ့။နော်စီဝိုင်းသမားများရဲ့ကိုကောင်းဆန်သောကြွညာချက်တွေကိုမယုံပါနဲ့။ဟုတ်ကဲ့ပါဆရာ။နော်ကြမ်းမင်းနဲ့ညီညွတ်အောင်ကျွန်တော်တို့ဟိုပညာရှင်များညွှန်ကြားထားသောအစားအစာများကိုပဲစားတော့ပြီးတော့စီဝိုင်းများကိုလည်းပုံမှန်တော့ပြီးတော့ကျွန်တော်ကြီးကျူတက်သေးကျူသူကျူတက်ကိုကောင်းလို့ထိန်းသိမ်းကြပါလို့ကျွန်တော်အနေနဲ့အကြံပြုလိုပါတယ်။Seafarm, caring for well-being.